ရခိုင်ရှီဟောင်းယဉ်ကျေးမှုအမွေအနှစ်တွေအများအပြားတည်ရှိနေတဲ့မြောက်ဦးမြို့ကိုကပန်းယဉ်ကျေးမှုအမွေအနှစ်စည်ရင်းဝင်အဖြစ်သတ်မှတ်ခံရဖို့အတွက်ဆောင်ရွက်လျက်ရှိနေပါတယ်။လက်ရှိမှာတော့ဝေသလီခေတ်ကရေးထိုးခဲ့တဲ့အရှိတောင်အာရှရဲ့အစောဆုံးအန်နာစင်တရာကျောက်စာကိုအတိအမဲပြုတော့မှလည်းဖြစ်ပါတယ်။ဒါ့အပြင်မြောက်ဦးယဉ်ကျေးမှုဇုံကိုကပန်းယဉ်ကျေးမှုအမွေအနှစ်စည်ရင်းဝင်အဖြစ်အတိအမဲပြုခံရရေးအတွက်ဆောင်ရွက်တဲ့အခါမှာကုန်ကြမ်းမဲ့ငွေကြေးတွေကိုတရုတ်နိုင်ငံကကြားခံပေးတော့မှဖြစ်ပြီးအီတလီနိုင်ငံကလည်းယူရိုတသင်းအကူအညီပေးတော့မှဖြစ်ပါတယ်။တရုတ်ကနေပြီးတော့မှကမ္ဘာကြီးကျေးမှုအမွေနှစ်ဝင်ဖို့ကိစ္စကုန်ကြစိတ်အားလုံးကိုတို့တော့ကနေပြီးတော့မှကြားခံမယ်ဆိုတဲ့ဟာကိုကျွန်တော်တို့28ရက်နေ့နှစ်လပိုင်းအမျိုးသားကားဆက်ရုံအစည်းအဝေးကနေပြီးတော့တရုတ်သားအမတ်ကပြောတာကျွန်တော်တို့သိခဲ့ရပါတယ်။နောက်တစ်ခုကကျတော့အီတလီကယူရိုတသင်းလှူပါတယ်။ကမ္ဘာကြီးကျေးမှုအမွေနှစ်ဝင်ဖို့ဆောင်ရွက်ဖို့အတွက်သူအပညာပေးရေးတွေဟိုနေဆောင်ရွက်မယ်ဆိုတာပေါ့ဆိုတော့အဲ့ဒီပတ်စံတွေတော့ကျွန်တော်တို့ဝင်မလာသေးပါဘူးလောလောဆယ်တော့ကျွန်တော်တို့ကဒီနေ့အစိုးရရဲ့အကူအညီနောက်တစ်ခါကျွန်တော်တို့ဒီထောင်စုအစိုးရထုတ်ပေးတဲ့ငွေနဲ့ပဲကျွန်တော်တို့ဒီရတယ်လို့တော့စူးစမ်းပြီးတော့မှဆောင်ရွက်နေပါမယ်လက်ရှိမှာမြောက်ဦးမြို့ဟာရှီဟောင်းနယ်မြို့ပေါ်မှာတည်ရှိနေတာကြောင့်မြို့သစ်စီမံကိန်းတစ်ခုကိုဖော်ဆောင်တော့ဖို့ရှိနေပြီအဲ့ဒီမြို့သစ်တည်ဆောင်ရင်းနဲ့ဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေအတွက်လိုအပ်တဲ့နည်းပညာအကူအညီတွေကိုလည်းတရုတ်နိုင်ငံကပေးတော့မှဖြစ်ပါတယ်မြို့သစ်စီမံကိန်းတစ်ခုလုံးကိုတရုတ်ကနေပြီးတော့နီးကင်များပိုင်းရောငွေကြေးပိုင်းရောသူတို့ကူညီမယ်ဆိုတော့သဘောတူညီဖို့ကိုကျွန်တော်တို့ရခဲ့ပါတယ်။ဆိုတော့ကျွန်တော်တို့မြောက်ဦးမြို့ကနမ်းမြို့ပေါ်မှာထွန်းကားနေတဲ့မြို့ပြဖြစ်နေတဲ့အတွက်ကြောင့်မှလို့ဖွံ့ဖြိုးတိုးတက်မှုကိုကျွန်တော်တို့မြို့သစ်မှာစီမံဆောင်ရွက်ဖို့အတွက်တရုတ်ကနေပြီးတော့ပညာရေးပိုင်းဆိုင်ရာနီးပညာပိုင်းကူညီမယ်ဆိုတဲ့အတွက်ကြောင့်မှလို့ကျွန်တော်တို့ဝမ်းမြောက်မိပါတယ်။မြောက်ဦးမြို့ရဲ့ကမ္ဘာယဉ်ကျေးမှုအမွေအနှစ်စည်ရင်းဝင်ခွင့်အတွက်လျှောက်ထားတဲ့အခါမှာသမိုင်းရောက်ဆိုင်ရာအထောက်အထားတွေနဲ့ပတ်သက်လို့လိုအပ်တဲ့မူကြီးရေးဆွေးမှုလုပ်ငန်းစဉ်တွေအတွက်အိန္ဒိယနိုင်ငံကပညာရှင်တယောက်ကိုတာဝန်ပေးထားကြောင်းနဲ့အဲ့ဒီမူကြီးကို2018ခုနှစ်စက်တဘာမှာတင်သွင်းနိုင်မှာဖြစ်ပြီး2020ခုနှစ်မှာကမ္ဘာယဉ်ကျေးမှုအမွေအနှစ်စည်ရင်းဝင်နိုင်မှာဖြစ်တယ်လို့ပြောပါတယ်ခင်ဗျာ။